မှန်ပဲပေါ့နော်သူကရန်တိုက်ပေးတာပေါ့နော်ချိုးခါတွေကြရင်သူကဘယ်လိုပြောပြည်သူခုနဟာဆိုရင်ပြည်သူချင်းချင်းပြန်ရိုက်တိုက်ပေးရပါတော့နော်အဲမင်းတို့လမ်းထဲမှာငါတို့ဒီလိုလှုပ်တဲ့ကောင်ရှိလို့အဲ့လိုကောင်မင်းတို့ဝိုင်းမထိန်သိမ်းလို့မင်းတို့ကခံရမယ်ဆိုတဲ့ပုံစံမျိုးပေါ့နော်အဲနောက်တစ်ခုကဒီခေါင်းဆောင်ဆိုတဲ့ကောင်တွေကပေါ့နော်အဲ့လိုမျိုးသူကလှုပ်ခိုင်းတဲ့ခါကျရင်သူတို့အပြစ်လုပ်အောင်လို့သူတို့ခိုင်းတာမျိုးရှိတယ်ဆိုတာအောက်မြေပြင်မှာဖြစ်ရှင်းရတဲ့ခေါင်းဆောင်ပေါ့နော်မြေပြင်ခေါင်းဆောင်တွေသူကမင်းတို့မရှင်းနိုင်ဘူးလားအဲဒီလိုမျိုးပဲမေးလိုက်တာမင်းတို့မလုံနိုင်ဘူးလားမင်းတို့စစ်သားမဟုတ်ဘူးလားပေါ့နော်မင်းကောင်းဆောင်မဟုတ်ဘူးလားဒီကောင်မခံချင်အောင်မေးပြီးတော့စိတ်ဆွပေးလိုက်ဒါ तू อ่ะခုနလိုပေါ့နော်ရိုက်ခွဲခဲ့လို့တခုမှမပြောဘူးကားတွေဖျက်ဆီးခဲ့လို့လည်းမပြောဘူးဆိုင်ကယ်တွေတွန်းလှဲခဲ့လို့လည်းမပြောဘူးဒါပေမဲ့အေးငါတို့ဒီလိုစော်ကားနေတဲ့ကောင်ကအဲ့နေရာမှာရှိတယ်အဲ့ဒါကိုမင်းမထိန်းချုပ်နိုင်ဘူးလားမင်းအဖြစ်မရှိဘူးလားပေါ့နော်မင်းမလုံနိုင်ဘူးလားမင်းမလုံနိုင်ထွက်အဲမင်းမလုံနိုင်ထမိန်ပတ်ထားတော့မင်းမလုံနိုင်မိမလိုပဲနေအဲ့လိုမျိုးတွေစွပေးလိုက်တာဆွဲပြလိုက်ခါကျအောက်ကောင်ကခုနလိုစိတ်မျိုးတွေနဲ့ချရတယ်လှုပ်တယ်ပေါ့နော်ပြီးကြရင်သူတို့ဖြစ်ရှင်းပြီးဖြစ်ကြအောင်ခုနလိုပြန်ပြီးတော့တင်ပြတယ်ဒါသူတို့ကသူတို့အပြစ်လွတ်အောင်ခိုင်းသွားတဲ့ပုံစံမျိုးရန်တိုက်ပြီးသွားတာအတီးကားကကျွန်တော်တို့ဒီဝါရမိုင်းမိထားတဲ့စစ်သားတယောက်ကအရန်ကြောက်စရာကောင်းတယ်ပေါ့နော်အင်မတန်ကြောက်စရာကောင်းတယ်ဘာလို့လဲဆိုတော့အဲဒါမှတော့ခုနလိုပေါ့နော်စစ်တပ်ကခေါင်းဆောင်တွေကဒီဆန္ဒပြပွဲဖြစ်တဲ့အချိန်မှာဒီအောက်ကစစ်တီတွေကိုပြောတာရှိတယ်ဒီကောင်နေဒီအချမ်းဖက်သမားတွေစူပူနေလို့မင်းတို့မနာရတာမင်းတို့မအိပ်ရတာမင်းတို့မစားရတာပေါ့နော်အဲမင်းတို့နေပူကြီးထဲမှာအခုလိုနေရတာမင်းတို့ဒီလိုပြင်းပန်းဆင်းရဲခံရတာမင်းတို့နေမိတ်ညမိတ်ဒီလိုလောက်ရတာဒီလိုအချမ်းဖက်သမားတွေကြောင့်ဆိုပြီးရန်တိုက်ပြီးလဲအဲ့ဟာကိုတကယ်ဝါရမိုင်းကိုတကယ်ယုံပြီးတော့တကယ်လှုပ်တဲ့ကောင်နေကဘာလို့ဖြစ်လဲဆိုတာခုနကလိုဆန္ဒပြပွဲတွေမှာအဲ့ပြည်သူကိုပြစ်ဖို့လဲဝင်မလေးဘူးသူတို့စိတ်ထဲမှာသူအချမ်းဖက်သမားလိုပဲထင်တာသူတို့စိတ်ထဲမှာဒါတွေအဖြတ်မောက်လှုပ်တဲ့လူတွေလိုပဲထင်တာသူတို့ဒုက္ခပေးတဲ့လူတွေပေါ့နော်ဒီလိုလေရှိတော့ငါတို့အေးအေးဆေးမနေရတာငါတို့မိသားစုနဲ့မတွေ့ရတာအဲ့လိုမျိုးအတွေးမျိုးနဲ့တတ်ဖို့လည်းဝင်မလေးဘူးပြစ်ပလိုက်ဖို့လည်းဝင်မလေးဘူးရိုက်နှက်ပလိုက်ဖို့လည်းဝင်မလေးဘူးပေါ့အဲ့တော့ကျတော့အဲ့လိုလူမျိုးရပိုကြောက်ဖို့ကောင်းတယ်အဲ့လိုဟာမျိုးတွေကျွန်တော်ကခြေဖြတ်ပေးဖို့လိုတယ်ပေါ့နော်ခြေဖြတ်ပေးဖို့လိုတယ်အတ္တိကကစစ်တက်ကခေါင်းဆောင်နေရဲ့ရည်ရွယ်ချက်ကဝါရမိုင်းနေရဲ့နောက်ဘက်မှာတမျိုးစီရှိရဆိုတော့သူရဲ့ရည်ရွယ်ချက်အမှန်တသက်သူတို့ဒီဟုတ်စားရင်ညင်အောင်ဘယ်လိုလုပ်မလဲပေါ့နော်အဲညင်အောင်လုပ်တဲ့အခါမှာဘယ်လိုနီလန်းနေတုံးမလဲခုနကလိုအနည်းအနည်းဆုံးပေါ့နော်ပြည်သူ့ကိုအကြောက်တရားထည့်ပေးဖို့ဆိုရင်စစ်သားတွေနဲ့ရန်တိုက်ပေးလိုက်တယ်။အဲအဲ့လိုမျိုးဟာတွေပေါ့။အဲ့ဒါကြီးဆိုရင်ကျွန်တော်ကအယံအနေများတယ်။အဓိကပြည်သူ့ကိုထွက်ပေါက်သွားဖြစ်တယ်ပြည်သူထိခိုက်တယ်ပေါ့နော်။အဲ့ဒါမျိုးကြီးကျွန်တော်တို့ဖြေလျှော့ပေးရမယ်။ပြီးတော့နောက်တစ်ခုကအဲတော်တော်များများပေါ့နော်။ဒီရိတ်ခါနဲ့လစာပေါ့နော်။ဒါကပြည်သူကပေးတယ်ဆိုတော့မသိတဲ့အဖွဲ့တွေအများကြီးရှိသေးတယ်အခုဒီ။တက်ထဲမှာတချို့ခေါင်းဆောင်ကြီးပိုင်းနေပါမှဒါမျိုးပါတယ်။ဘယ်လိုပြောလဲဆိုတော့မင်းတို့ကြွေးထားမွေးထားတာစစ်တပ်ကကြွေးထားတာ။စစ်တပ်ကိုကျေးဇူးမကမ်းနဲ့စစ်တပ်ကိုတစ္ဆာမှာဖောင်းနဲ့ဒါမျိုးတွေပြောတာရရှိရပါတော့သူတို့ရဲ့ main ကိုနေပြောတဲ့ခါမှာတော့ဒါမျိုးတွေပါတာရရှိရပါတော့အဲအဲ့လိုမျိုးဆိုတော့တကယ်တမ်းဒီ base ဆောင်နေရတဲ့လစာတွေရိတ်ခါတွေဆိုတာပြည်သူ့ဗန္ဓာအခွင့်အရေးလာတယ်ဆိုတာမတိကြတဲ့စစ်တီအများကြီးရှိဒီလာတာဝါရမိုင်းအသေးလေးပဲရှိသေးရပါတော့အဲ့တော့ကျတော့ဒီကောင်နေရဲ့စိတ်ထဲမှာကပြည်သူ့ကိုကျေးဇူးရှင်မှန်သူတို့ကမသိဘူးဟိုပေါ့နော်ပြည်သူရဲ့အခွင့်ဗန္ဓာကနေပြီးတော့ဟောပေါ့နော်ဒီအတုံးချပြီးတော့သူတို့ကိုအကူအညီတရားလုပ်နေတဲ့ခေါင်းဆောင်တွေကိုပဲသူတို့ကကျေးဇူးရှင်လို့ထင်နေတာအဲ့ပူကျုပ်တွေအဲ့စကောင်းဆောင်နေရာပဲသူတို့ရဲ့ကျေးဇူးရှင်သူတို့ရှိလို့သာငါတို့တက်ရှင်နေရတာစားနေတောက်နေနေနေထိုင်နေရတာပေါ့နော်အဲ့အဲ့လိုမျိုးအမားတွေပေါ့နော်အယူမားတွေအမြင်မားတွေခံယူချက်မားတွေဖြစ်လာတယ်ဆိုတာတကယ်တမ်းပြည်သူကသာသူရဲ့ကျေးဇူးရှင်ပြည်သူကသာသူတို့ကာကွယ်ရမယ်ပြည်သူရဲ့အကျိုးပဲသူတို့ဥထိထားရမယ်ဆိုတာသူတို့မမီးဟိုမသိတော့ဘူးပေါ့နော်ဝါရမိုင်းမိပါတယ်အဲ့လိုဟာမျိုးကိုကျွန်တော်ခြေပြတ်ပေးဖို့လိုတယ်အဲဒီကဝါရမိုင်းပဲပေါ့နော်ဝါရမိုင်းပဲကျောင်းအဲ့စတက်ထဲမှာကဒီဝါရမိုင်းလွတ်သွားတဲ့ဟာတခုမှမရှိဘူးအဲသူတို့ရဲ့မူဝါဒကြီးပဲဖြစ်ဖြစ်ပေါ့နော်သူတို့ချမှတ်ထားတဲ့လမ်းစဉ်တွေမှာပဲဖြစ်ဖြစ်ဒီဟာမျိုးတွေကိုသူကလက်ပတ်ပြီးတော့ဒီဝါရမိုင်းတိုက်ပြီးတော့အသုံးချတယ်ပေါ့နော်အခုဆိုလဲဒီအတော်တော်များများကိုမေးကြည့်လိုက်အဲအထဲမှာရှိရဲစတက်တွေရရှိရဲတော်တော်များများကိုမေးကြည့်ပေါ့နော်စတက်ကိုရမ်းချစ်ပါဆိုရဲကောင်တွေအကုန်လုံးကဒီအပြင်မှာရှိတဲ့ဒီဟွာတွေအကုန်လုံးကိုသူကဒီအချမ်းဖက်အဖွဲလိုပဲမြင်နေတာအပြန်ပေါ်ပဲလို့ပဲမြင်နေတာအပြတ်မောက်လုပ်တဲ့လူတွေလို့ပဲမြင်နေတာပြီးတော့အဲဥစ္စာလူနှဲစုလို့ပဲသူကထင်ထားတာအခုလိုမျိုးပြည်သူအများကြီးပါနေတယ်ဆိုတော့သူကမသိဘူးအဲ့လိုမသိအောင်လည်းသူကအထဲမှာလှုပ်ထားတယ်ဘာဖြစ်လို့အပြင်ကတရင်အမှန်နေသူတို့မသိရအောင်အထဲမှာထိန်းချုပ်တာကြီးကန့်တတ်တာကြီးအများကြီးလှုပ်ထားတယ်အဲဆိုတော့ဒီကျောင်းရှေ့တန်းနေမှာဆိုရင်ဖုန်းတွေတိမ့်တာမျိုးကြီးထိရှိတယ်ပေါ့နော်ဖုန်းတွေလုံးဝမတုံးအောင်ဖုန်းတွေတိမ့်ထားတယ်အဲဒီတကယ်တာဝန်ရှိမဲ့အရာရှိတွေလောက်ပဲဖုန်းတွေပေးကင်တယ်ပြန် Facebook တွေဆိုရင်တို့အကောင့်တွေကိုတို့တက်ဆိုင်ရာလူကြီးရဲ့စီမှာတို့မှတ်ပုံတွေသဘောမျိုးမှတ်ပုံတင်ထားပေးရတယ်စာရင်းတွေပေးရတယ်အတိကအဲ့လိုမျိုးပေါ့နော်တို့ရဲ့အသိဉာဏ်တွေကိုအမှောင်ချထားပလိုက်တယ်ပေါ့နော်အမှောင်ချပလိုက်တယ်ဆိုတာကအပြင်ကဖြစ်ပျက်နေတဲ့တကယ်အမှန်တရားတွေဆိုရင်တို့ကအထဲထဲမှာအကြောင်းပြချက်မျိုးစုံရှိတယ်တို့ထုတ်တဲ့သတင်းစာတွေမှာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုသတင်းစာတွေကို
မဖြစ်မနေဝယ်ရမယ်ဆိုတဲ့ပုံစံမျိုးနဲ့အရာရှိတိုင်းမှာတော့မှာပေါ့နော်ဒီသတင်းစာကြီးပေးရလိုက်ပါရရှိအဲ့လိုမျိုးရစားလုပ်ထားတယ်ပြီးရင်မြောက်ရီတို့ဒီမြမအတန်တို့ကသူတို့ဆီကနေဝါလာဖြတ်မှုသတင်းတစ်ခုခုလွှင့်တော့မယ်ဆိုရင်ဒီနေ့ညဘယ်နှစ်နာရီမှာဘယ်သူစကားပြောဖို့ရှိတယ်အဲဥစ္စာကိုစစ်သည့်အစင်းနဲ့အားလုံးကြည့်ရမယ်အဲ့လိုပုံစံမျိုးနဲ့ဟွာပေါ့နော်စီစဉ်ရမယ်ပြီးရင်အဲဟာရဲ့ PC ကြောင်းပြန်ပြီးတော့သတင်းပို့ပါဆိုပေမဲ့ပုံစံမျိုးအမိတ်ကြီးနဲ့ပေါ့နော်ညွှန်ကြားချက်ကြီးနဲ့ဒါလာမျိုးရှိတယ်အဲ့ကြောင့်အဲ့ထဲမှာရှိတဲ့အချို့ပေါ့နော်ဒီစင်စားတက်တဲ့လူတွေတောင်မှပဲဒီလိုမျိုးကြီးတွေကိုအံဝင်ပြကြကြီးပုံစံတကြကြီးအဲ့လိုမျိုးနှစ်ပေါင်းများစွာနေလာရတဲ့အခါကျတော့အဲ့ဟာတွေကပဲအမှန်လို့ထင်သွားကြတာရှိတယ်။ပြီးတော့ကျတော့နီးမှန်လမ်းမှန်သူတို့ပြပေးနိုင်မယ်လို့မရှိဘူး။ကျွန်တော်တို့ကကျတော့ဝါရဖြန့်တာမဟုတ်ဘူးကျွန်တော်တို့ကကျွန်တော်အခုလုပ်တဲ့ဟာပေါ့နော်ဝါရဖြန့်တာမဟုတ်ဘူး။အဲ့ဝါရမိုင်းတွေကျွန်တော်ချိဖြတ်တယ်။သူတို့ကဝါရဖြန့်တာပေါ့နော်။အဲ့ကျတော့ကျွန်တော်တို့အဲ့သူတို့ဝါရဖြန့်တဲ့ဟာကိုကျွန်တော်အမှန်တိုင်းရှင်းပြ။ဘာလို့လဲဆိုကျွန်တော်တို့ကအမှန်တွေပဲရှင်းပြ။ရှင်းပြရဆိုလိုတာကကျွန်တော်ဒီစစ်သားတယောက်ခံစားနေရတဲ့ဟာပေါ့နော်စစ်သားတယောက်ဘလို့တွေခံစားနေရလဲဆိုတော့ကျွန်တော်အမှန်တိုင်းပဲပြောတယ်ဆိုတော့ကျွန်တော်လုတ်ကြံပြီးဝါရဖြတ်တာမျိုးနဲ့ကျွန်တော်မပြောဘူးအဲစစ်သားတွေပေါ့နော်ခုနလိုမျိုးကျွန်တော်ဝါရဖြတ်တဲ့နီလန်မျိုးနဲ့မသွားဘူးကျွန်တော်ဝါရဖြတ်သူတို့ဝါရဖြတ်တဲ့ဟာကိုဖြည့်ရှင်းပေးတဲ့နီလန်မျိုးပေါ့နော်ဆိုတော့စစ်တပ်ထဲမှာခုနလိုပေါ့နော်အဲသူတို့အခွင့်အရေးတွေချိုးဖောက်ခံရတယ်စစ်သားတယောက်ဘလို့တွေခံစားရတယ်အဓိကသူတို့ဟိုတချို့ဆိုရှိတယ်မိဘတည်တယ်ခွင့်မပြန်ရဘူးအဲခွင့်ပြန်ဖို့အတွက်ကိုကျွန်တော်တို့မှာဒီစစ်တပ်ထဲမှာမူဝါဒကြီးချမှတ်တာရှိတယ်တနစ်ကိုရှောင်းတခင်ခွင့်ဆိုဘယ်နှခောက်ပေးရမလဲတာမန်ခွင့်ဆိုဘယ်နှခောက်ပေးရမလဲဗောနော်ရှောင်းခင်ခွင့်ဆိုရင်ဘယ်နေရရမလဲတာမန်ခွင့်ဆိုဘယ်နေရရမလဲအဲ့ဒါစစ်သားတိုင်းရမယ်အခွင့်အရေးဒါတနစ်မှာဗောနော်စစ်သားတိုင်းခွင့်ရရမယ်3လတစ်ချိန်ဆို3လတစ်ချိန်သူရရမယ်ဒါပေမဲ့အဲ့ဟာတွေကိုမပေးခြင်းအပေးခြင်းအဲ့စစ်တီတွေကိုမယုံဘူးမိဘသေးတယ်မပြန်ခိုင်းဘူးဘာဖြစ်လို့လဲစစ်စင်အရေးကြီးတယ်ပြီးရင်မင်းခွင့်ဘယ်နှခါပြန်နေရလဲမင်းမိနစ်ကလည်းပြန်ထားတယ်ဒါမျိုးပေါ့နော်တကယ်တမ်းကသူတို့ရဲ့ခွင့်ပြန်မဲ့အရေးအတွက်ပေါ့နော်အဲ့ဒါကသူကတနစ်မှာဘယ်နှကြိမ်ဆိုပြီးတော့တိကျချမှတ်ထားတယ်ဒါပေမဲ့အဲ့ဒါတွေကိုအောက်ခြေတိအောင်မလုပ်ပေးဘူးခုနကလိုဝါရမိုင်းနေနေပေါ့နော်အဲမင်းတို့စစ်တပ်ကိုဒီလိုမျိုးဟိုကလုပ်နေတာခွင့်ပြန်ဖို့အတွက်ပဲလားအဲပြီးတော့ကျတော့ဒီစစ်သားလုပ်နေတာပေါ့နော်မိဘတင်ရင်တော့မပြန်အောင်ဆိုရှေ့မှာလည်းအများကြီးရှိတယ်မင်းတို့တွေမဟုတ်ငါတို့လည်းကြုံခဲ့တာပေါ့အဲ့လိုပုံစံမျိုးတွေနဲ့သူတို့ရဲ့အခွင့်အရေးတွေကိုချိုးပေါက်တာရှိပြီးတော့ကျွန်တော်ကဒါတွေကိုအမှန်တိုင်းပြောပြတယ်မင်းတို့ရဲ့ရပိုင်ခွင့်ရစစ်တပ်ထဲမှာလိုရှိတယ်အဲမင်းတို့ကိုအထက်ကလူကြီးတွေကဘာကြောင့်မလို့ဒီလိုမျိုးတွေပိတ်ပင်ထားတယ်ဘာကြောင့်မလို့တားဆီးထားတယ်အဲဆိုတာသူတို့ရဲ့အင်အားတွေညှော်နေလာတယ်သူတို့ဆုံခွာခြင်းတဲ့လူတွေများလာတယ်စီတန်လှုပ်ခြင်းတဲ့လူတွေပိုများလာတယ်အဲ့ဒါတွေကိုထိန်းချုပ်ဖို့အတွက်တပ်ပြင်းတွေထွက်ခွင့်မပေးဘူးအဲတပ်ပြင်းတွေထွက်ခွင့်မပေးဘူးပြီးရင်ခုနလိုပေါ့နော်ခွင့်ပြန်ခွင့်တွေမပေးဘူးမိဘဆိုရင်တော့မှမပြန်ရဘူးအဲ့လိုပုံစံမျိုးတွေလုပ်တယ်ပြီးရင်အပြင်မှာရှိတဲ့မိသားစုတွေအထဲကိုခေါ်ပြီးနေခိုင်းတယ်ပေါ့နော်အဲဒါတွေရဲ့တကယ်ရည်ရချက်ကခုနလိုစစ်သားတွေထွက်ပြေးမှဆိုးတယ်အင်အားတွေညှော်လာမှဆိုးတယ်ဒါပေမဲ့သူတို့ကိုဒီဝါလာဖြန့်တော့ကြတော့ကိုဗစ်ဖြစ်နေလို့အဲပြီးရင်အပြင်မှာနိုင်ငံရေးအခြေအနေမကောင်းလို့ဒါကြောင့်မလို့မင်းတို့အပြင်မထွက်ခိုင်းတာခွင့်မပေးတာပေါ့နော်အဲဒါမျိုးတွေကိုအထင်းထဲမှာယုံကြည်ပြီးတော့ကွာဒီလိုမျိုးလားဆိုပြီးတော့တွေးတဲ့ကောင်တွေလည်းရှိရယ်ပေါ့အဲ့ဒါမျိုးကြီးကျွန်တော်ဖြည့်ရှင်းပြရတော့ပေါ့အဲကျွန်တော်တို့ရဲ့ရွယ်ချက်ကပြီးရင်ဒီစစ်သားတွေမဟုတ်ဘူးပေါ့နော်စစ်တပ်ကိုထောက်ခံနေတဲ့အချို့အဖွဲ့လည်းရှိတယ်အဲချို့ကအဲဒီလိုပဲပေါ့နော်သူတို့လည်းဝါလာမိုင်းမိခဲ့တယ်အဲ့ပြည်သူတွေရှိတယ်ဘာလို့လဲဆိုတော့စစ်တပ်ဘာလို့လုံးမှန်တယ်အဲ့လူတွေတေချာကြည့်ကြည့်လိုက်ရင်စစ်တက်အကြောင်းတေချာမသိဘူးအဲစစ်တက်နဲ့မရင်နေဘူးစစ်တက်နဲ့အရန်ဝေးတယ်ပေါ့နော်ဒါပေမဲ့စစ်တက်ဘာလို့လို့မှန်တယ်ဆိုပြီးထောက်ခံနေရရှိတယ်ဒါကခုနစစ်တက်ပြောတဲ့ဟာတွေယုံကြည်ခဲ့တာပေါ့နော်အဲ့လိုမျိုးလူတွေကိုပါကျွန်တော်တို့လုံနေတာအရာသွားထိရောက်တယ်သွားထိရောက်တော့စစ်သားတွေမဟုတ်ဘူးပေါ့နော်စစ်သားတွေတချို့ဟာတွေသိတယ်တချို့ဟာတွေကျွန်တော်တို့လာပြောရရှိတယ်တချို့ဆိုရင်သူတို့မထွက်နိုင်သေးဘူးဒါပေမဲ့တောင်းမှန်တယ်အဲ့အဲ့လောက်ထိကျွန်တော်တို့လာပြောရပေါ့နော်ဝေးတို့ပြောနေရရင်မှန်တယ်ဝေးတို့လုံနေရရတကယ်အမှန်တွေပဲပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့အမှန်တိုင်းပဲရှင်းပြတယ်ရှင်းပြပြကျွန်တော်တို့ကသူတို့ရဲ့ရည်ချက်အမှားတွေပြန်ပြောပြတယ်ပေါ့နော်စစ်ကောင်းဆောင်ရည်ချက်အမှားတွေပြန်ပြောပြသူတို့ဓာတ်တွေကိုအကုန်သိပါတယ်သိလာတဲ့အချိန်မှာဘိုးကြီးပြောတာမှန်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်အခုလက်ရှိအခြေအနေကကျွန်တော်မှာထောက်ရှုနေရတာရှိတယ်ကျွန်တော်တို့ထဲထွက်နေရတာရှိတယ်အဲ့တော့ကျွန်တော်တို့စီဒီယန်တော့မလုံနိုင်သေးဘူးဒါပေမဲ့ကျွန်တော်ပြည်သူနဲ့တသားလည်းရှိတယ်ဆိုတာဘွေတို့အနေနဲ့ပြောပြပေးပါအဲ့လိုမျိုးကျွန်တော်တို့လာဆက်တွေ့တာရှိတယ်အဲပြီးတော့အဲ့ဟာတွေကြည့်ပြီးတော့ပြောင်းလဲလာတဲ့လူတွေရှိတယ်အဲ့ဒါကြီးကြည့်ပြီးတော့စီဒီယန်လုံးဖို့အဲကျွန်တော်တို့လာဆက်တွေ့တာရှိတယ်ထွက်လာတဲ့လူတွေရှိတယ်ပြီးတော့ဒီခုနလိုပေါ့နော်ပြည်သူတွေမှာအဲ့အရာတွေဝါလာမိုင်းမိပြီးတော့စစ်တပ်ကိုတလွဲထောက်ခံနေတဲ့လူတွေပြောင်းလဲလာရည်ရှိဘာလို့လဲဆိုတော့လူတွေကကိုယ့်ထင်နာလာကြပြီတော့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ပြောထားခဲ့တဲ့အတိုင်းပေါ့နော်ဟိုတချို့ကျွန်တော်တို့ကဏ္ဍတွေမှာထည့်ပြောတယ်ပေါ့နော်အဲပြည်သူတို့ဒီလိုလုံးလိုက်မယ်အဲပြည်သူတို့ဒီလိုရန်တိုက်လိုက်မယ်အဲဒါမျိုးတွေပြောတဲ့အချိန်မှာအချို့ကသူတို့ကမယုံဘူးစစ်တပ်ကဒီလိုဘယ်တော့မှလုံးမှာမဟုတ်ဘူးဒါပေမဲ့သူတို့ရွာတွေပြီးလောင်လာတဲ့ခါမှာတော့အဲ့လိုပေါ့နော်စစ်တပ်ကတကယ်လုတ်တယ်ဆိုတာမျိုးဖြစ်လာတာပေါ့နော်အဲ့အဲ့လိုမျိုးကြီးကျွန်တော်တို့လုတ်တဲ့ခါမှာထိရောက်တယ်ထိရောက်တယ်ပေါ့နော်ကျွန်တော်ဒီထက်ပို့ပြီးတော့ဆက်သွားနိုင်မှုတော့ကျွန်တော်စူးစမ်းနေပါအမ်ဒီ breaking bank rush ပို့ပြီးတော့ကျွန်တော်တို့
ဆာလုတ်ဖြစ်တာကျွန်တော်အဲဒီဒီလိုဖြစ်ပေါ်လာဖို့အတွက်ကိုအကြောင်းတရားတွေရှိတယ်ဗောနော်အကြောင်းတရားရှိတယ်အဲ့ထက်ကတချို့ကအဲကျွန်တော်ကိုယ်တိုင်အဲ့လိုမျိုး brain wash လုပ်ခံရတဲ့အထဲမှာပါတယ်ကျွန်တော်ကိုယ်တိုင်ဝါရမိုင်းမိတဲ့အထဲမှာပါခဲ့တယ်ပါခဲ့တယ်ဒါပေမဲ့ကျွန်တော်ဘေးမှာကျွန်တော်ကိုဗောနော်လမ်းပြပေးမဲ့လူတွေအဲကျွန်တော်ဘယ်လိုပြောမလဲကျွန်တော်မိသားစုတွေကျွန်တော်အမျိုးသမီးဆိုလည်းဗောနော်ကျွန်တော်အပြင်ကဖြစ်ပြနေတကယ်အမှန်တရားကိုကျွန်တော်တို့ချပြနိုင်တယ်လမ်းပြပေးနိုင်တယ်ပြီးတော့ကျွန်တော်ကိုယ်တိုင်ကဒါဟုတ်ကြီးမဟုတ်ကြီးဆိုတော့ထပ်ပြီးတော့စဉ်းစားနိုင်တယ်ဗောနော်တချို့ကြတော့အဲစစ်တပ်ထဲကဝါရမိုင်းတိုက်လိုက်ရင်ကိုအဲ့ဒါအမှန်လို့ပဲထင်တာရှေ့ဆက်ပြီးမတွေးတော့ဘူးဒါဟုတ်သလားမဟုတ်သလားဆိုမတွေးတော့ဘူးလူတက်တယ်ထားပါတော့ဗောနော်စစ်တပ်ကလူတက်လိုက်တယ်အဲ့လူတက်တဲ့ဟာကိုစစ်တပ်ထဲမှာဘယ်လိုပြန်ပြောလဲဒါတက်တင်လို့တက်တာပေါ့နော်ဒီလူကငါတို့ကိုဘယ်လိုလာပြီးဒုက္ခပေးလို့အဲငါတို့ကိုအဖြစ်မအောင်လုပ်ငန်းတွေမှာဘယ်လိုလာလုံးမှာမဟုတ်လို့ငါတို့ကတက်လိုက်တာအဲ့ပုံစံမျိုးနဲ့ဝါလာဖြစ်နေတချို့အသိဉာဏ်နည်းနည်းပေါ့နော်တအားမတွေးခွန်နိုင်တဲ့လူတွေကြတော့အဲ့နားမှာနေလမ်းဆုံးသွားတယ်သူကဟုတ်တယ်ဒီကောင်လေးတက်သေးကိုသေးတဲ့ပေါ့အဲ့လိုပြန်တွေးလိုက်တယ်အဲကျွန်တော်ကအဲ့လိုတွေးလို့အဆင်မပြေဘူးပေါ့နော်အဘယ်လိုဖြစ်လို့ဒါကသူကဒီလိုမျိုးလုပ်ဖြစ်တာလဲပေါ့နော်ဟိုဘက်ကကျွန်တော်ကတစ်ဖက်တည်းစကားပဲနားထောင်လို့မရဘူးအဲဆိုတာအဖြစ်အပျက်တစ်ခုပေါ့နော်ပြဿနာတစ်ခုဖြစ်ရှင်းမယ်ဆိုရင်တော့မှဒီဘက်ကတယောက်လာတိုင်တဲ့ဟာကိုကျွန်တော်ကမှတ်ချက်ချပြီးတော့အပြစ်ပေးလိုက်လို့မရဘူးအဲကျွန်တော်ခံရတဲ့လူကလည်းသူပြောတဲ့ခံစားချက်ကိုကျွန်တော်နားထောင်အောင်ပေါ့နော်အဲ့တုန်းကကျွန်တော်စဉ်းစားမိတာဒီအပြစ်မှာအဲ့လိုမျိုးဟိုပြောခွင့်မရတဲ့တစ်ဖက်တည်းရှိသေးရပေါ့နော်ဒီစစ်တပ်ထဲကတစ်ဖက်ကိုပဲကျွန်တော်နားထောင်အောင်အဲအပြင်ကတစ်ဖက်တည်းလည်းကျွန်တော်နားထောင်ခွင့်ရသင့်တယ်ပေါ့နော်ကျွန်တော်နားထောင်သင့်တယ်ဆိုပြီးတွေးမိတာရှိအဲနှစ်ဖက်လုံးကျွန်တော်နားထောင်ပြီးမှအဖြေရှာလို့ရမယ်အဲဒါမျိုးတွေတွေးပြီးတော့ကျွန်တော်လုတ်တဲ့ခါမှာကျွန်တော်တချို့ဟာရဝါရမိုင်းနေဆိုတော့ကျွန်တော်တော်တော်ကိုများများကိုတိလာတယ်အဲ့ဝါရမိုင်းရဲ့ဆိုးကျိုးတွေကအခုဘယ်လောက်ထိရိုက်ခတ်တယ်လဲအဲဘယ်လောက်ထိဆိုးဝါးတယ်လဲဆိုတော့ကျွန်တော်တိလာတယ်အဲပြီးတော့ကျတော့ဒီဝါရမိုင်းမိနေတဲ့စစ်သားတယောက်ကပေါ့နော်စီဒီအန်လုတ်လာသည်ဖြစ်စေနော်စီဒီအန်လုတ်ပြီးသွားပြီသူ့ရဲ့မတရားမှုကိုကျွန်တော်ဟိုငြိမ်ခံခြင်းနဲ့စိတ်ပေါ့နော်မတရားတာကိုငုံခံခြင်းနဲ့စိတ်နဲ့သူစီဒီအန်လုတ်တယ်အမှန်ပဲမှာရက်တယ်ဆိုရင်တော့မှအဲ့ဝါရမိုင်းတွေကိုသူ့စိတ်ထဲကနေမထုတ်ပြေးနိုင်ဘူးဆိုရင်မထုတ်ပြစ်နိုင်ဘူးပေါ့နော်ဝါရမိုင်းနေမိနေသေးတယ်ဆိုရင်ပြည်သူကြားထဲမှာအဆင်မပြေတာအများကြီးဖြစ်တယ်ဆိုတာကအဲကျွန်တော်ခါကြရပေါ့နော်သူကစစ်သားတယောက်ဖြစ်ခဲ့တယ်စစ်တပ်ထဲမှာကတခုရှိရပေါ့နော်ကျွန်တော်ရုံးနေကနားနေသွားရင်ပဲဖြစ်ဖြစ်အဲစစ်သားတို့ရဲတို့ကတခြားအရက်သားတွေကခေါင်းတစ်လုံးပုံမြင့်နေတယ်လို့အခွင့်ရေးပုံရနေတယ်လို့မျိုးတွေသူတို့ဆက်ဆံခိုင်းတာရှိရပေါ့နော်အဲရုံးတစ်ခုသွားတယ်သွားတဲ့အခါမှာငါစစ်သားကျွန်တော်ဗက်တက်ကပေါ့နော်အဲဘိုးကြီးဘသူကပေါ့အဲကျွန်တော်ဒီဥစ္စာတွေလုပ်ချင်လို့အဲခါကြရင်အထဲကအဲဒီဌာနဆိုင်အဖွဲ့အစည်းတွေကဟာဘွေလာပါလောက်ပါဟောနော်အဲပါစားပြီးပြီးရောနော်တခြားဒီအယက်သားတွေရဲ့ကိစ္စတွေကိုနောက်ပို့ပြီးတော့အဲသူတို့ဦးစားပေးပြီးလုပ်ပေးရရှိအဲ့တော့သူတို့အခွင့်ဒုက္ခံတဲ့ပုံစံမျိုးတွေခံစားလိုက်ရခံစားလိုက်ရတဲ့ဟာအဲ့ဝါရမိုင်းပေါ့နော်ဒါတွေကအမားတွေဆိုတာသူတို့မသိဘူးသူတို့ကဒီဥစ္စာတွေကမလုံးတင်ဘူးမဖြစ်တင်ဘူးကျွန်တော်တို့လည်းပြည်သူပဲဆိုတော့သူတို့ကသိနေရမှာဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့အဲ့အယူဝါရမိုင်းတွေကအကျင့်ပါလာတဲ့အခါသူတို့စီရင်လောက်လာပြီးပြည်သူဘက်ကိုရက်တည်လာတယ်ဆိုရင်တော့မှအဲ့ခံစားချက်တွေပါလာတဲ့အခါကျရင်နေလို့ထိုင်လို့အဆင်မပြေဘူးပေါ့နော်ဒီသူနဲ့ဆက်ဆံတဲ့အခါမှာအဆင်မပြေဘူး